Mingala Sita Murutaye Podcast Channeliani Alamu Juzulai Bare Dinega Would the Buddha taught podcast tree along ye No so Nigong Cho a Bailey Pibare Sita Murutaye Pocket Season 2 the Kulongo where the Buddha taught Saogo Pepia Kerasu, Dinezu Susubo Episode Nasene Ngaku Shidwawi Episode the Coos Jinsi go Piemia Achi Minute Ngase Jo Minute Chause Wunjim or Danai Wunjin out Agono Piemia Shibare Susubo Nasene Ngana Ibo Pocketry Lobi Dwawi The Gero Pockets the loader a chain not only to dread and Nasang Hana is over mellow. Recording loaded to a dragaro. Not at the Sato Vima. Naying eyes a loud jar. My pockets then I jam pockets to him as way. Majauzo and Nedo Nanai won't yellow jar. Editing the lower and music background is shabby tear. Somebody, you know. The pockets to go computer my drain and phone my being beyond terror and being so channel my la poor. Sorry, I've been lower. So that we may I lower I got not only they do the she needed it. In the Tamoshire, in the day she look Kanzaya Zibare. Every dwelling not on be a young chinzy die, a young chinzy dying. Jesus a miai de mare. Sagari miai biomni robe. Dini no so a bailego, the Kuani sabi, Papiavarome. In the days of the Buddha, as today, there were rulers who governed their countries unjustly. People were oppressed and exploited, tortured and persecuted. Excessive tasks were imposed and curious punishments were inflicted. The Buddhas were deeply moved by these inhumanities. The Dhammapada Athagata recalled that he therefore directed his attention to the problems of good governance. His views should be appreciated against the social, economics, and political backgrounds of his time. He has shown how a whole country could become corrupt, degenerate, and unhealthy when the heads of its government, that is the king, the ministers, and administrative officers become corrupt and unjust. For a country to be healthy, it must have a just government. How this form of just government could be realized is explained by the Buddha in his teachings of the 10 duties of kings, that Charaja Dhamma, as given in the Jataka text. In the day of the Buddha, Myaswa is in letter as today, Dinelobe. There were rulers, who governed their country unjustly. Taibi Ocho Milo Biroma, Tayamiata Mushizwa, Ma Ocho de Bayinri. Dinilube Myaswapian like Tamale, Shiraver. People were oppressed and exploited, tortured and persecuted. Excessive tasks were imposed and cruel punishments were inflicted. Ludrego. Pine Chere, Gombo Piate, Nimba Nasate, and Piro, a Mietasi, Lie now Shade, PC Nasate, a corny Matia Gaude, Yes, a Jan Jode, a Pipi Murine, Nimba Nasate. Daria Ali Kikale Chini Kerave. The Dhammavada Athagata recalled that he therefore directed his attention to the problem of good government. Dhammavada Athagata မှာဘယ်သူပါပြလဲဆိုတော့
အစိုးရကောင်းတယောက်ဖြစ်ဖို့ရအတွက်အရေးကြီးတယ်အစိုးရကောင်းဆိုတာဘာလဲဆိုတာကိုသိဖို့လိုတယ်ဆိုတာကိုဓမ္မပဒအထက်ကထာမှာဖော်ပြထားရတယ် His view should be appreciated against the social, economic and political background of his time မြတ်စွာဘုရားရဲ့အမြင်တွေကအင်မတန်ကိုမှ appreciate လုပ်စရာကောင်းတယ်အလေးမြတ်ပြုစရာကောင်းတယ်ကျေးဇူးတင်စရာကောင်းပါတယ်အဲ့ဒီခေတ်ကလူမှုဝန်ကျင်တွေစီးပွားရေးနိုင်ငံရေးအခြေအနေတွေပေါ်မှာမူတည်ပြီးမှမြတ်စွာဘုရားပြောခဲ့တယ် He has shown how the whole country could become corrupted, degenerate, and happy when the head of its government, that is the king, the minister, and administrative officer become corrupt and unjust. အဲ့ဒီအထက်ကထာမှာဗာပြောလဲဆိုတော့ဓမ္မပဒအထက်ကထာမှာဆိုမြတ်စွာဘုရားဘာပြောပြလဲဆိုတိုင်းပြည်တစ်ပြည်ကအုပ်ချုပ်မင်းလုပ်တဲ့သူတွေအထိပ်ပိုင်းကဝန်ကြီးတွေခေါင်းဆောင်တွေကလက်စားတွေမတရားမှုတွေကျူးလွန်လာတယ်ဆိုလို့ရှိရင်အဲ့ဒီတိုင်းပြည်ကပြောစရာမကောင်းတော့ဘူးတဖြည်းဖြည်းနဲ့မွဲတေးလာတယ်ဆင်းရဲလာတယ်အဲနောက်ဆုံးမှအဲ့ဒီတိုင်းပြည်ပြတ်သုံးရတယ်ဆိုတာကိုမြတ်စွာဘုရားကဓမ္မပဒအထက်ကထာမှာပြောပြထားတယ်တဲ့ For a country to be happy it must have a just government တိုင်းပြည်တစ်ပြည်ပျော်ရွှင်ငြိမ်းချမ်းစရာကောင်းတဲ့တိုင်းပြည်တစ်ပြည်ဖြစ်ဖို့ဆိုရင်ဘာလိုအပ်လဲဆိုတော့အဲ့ဒီတိုင်းပြည်မှာတရားမျှတမှုရှိတဲ့အစိုးရရှိဖို့လိုအပ်တယ် How this form of just government could be realized is explained by the Buddha in his teachings of 10 duties of king Dasa Raja Dhamma as given in the Jataka test အဲ့တော့အစိုးရကောင်းဖြစ်ဖို့အတွက်တို့မဟုတ်တရားမျှတတဲ့အစိုးရဖြစ်ဖို့ရအတွက်ဘာတွေလိုအပ်လဲဘာတွေရှိရမလဲဆိုတာကိုတော့မြတ်စွာဘုရားကသစ္စာရာဇဓမ္မလို့ခေါ်တဲ့မင်းကျင့်တရား10ပါးအကြောင်းကိုဟောကြားဆုံးမထားတယ် Of course the 10 king Raja of all should be replaced today by the 10 government The 10 duties of the kings therefore apply today to all those who constitute the government, such as the head of the state, ministers, political leader, legislators, and administrative officer, etc. Of course, the 10 king Raja of all. အဲ့ဒီရှိတော့ကအသုံးပြုတဲ့ရာဇတို့မဟုတ်ဘယင်းဆိုတဲ့အသုံးကshould be replaced အဲ့ဒါကိုတို့တွေအစားထိုးရမှာ today by the 10 governments အစိုးရဆိုတဲ့အစလုံးနဲ့တို့တွေအစားထိုးလို့ရတာပဲဒီနေ့ခေတ်မှာဘယင်းတွေဆိုတာမရှိသလောက်ရှားသွားပြီနော်ဘယင်းအုပ်ချုပ်တဲ့နိုင်ငံတွေဆိုတာမရှိသလောက်ကိုရှားသွားပြီတချို့တိုင်းပြည်တွေမှာဘယင်းရှိတော့လဲပဲဘယင်းဒီ government မလုပ်တော့ဘူးမအုပ်ချုပ်မရှိရင်တော့ဥမာ like UK ဆိုလို့ရှိရင်ဘယင်းရှိတာပဲဘယင်းမဟုတ်တော့ဘယင်းမတည်ပြီဆိုတော့ဘယင်းရှိတာပဲဒါပေမဲ့ဘယင်းဒီ government မလုပ်ဘူးသူတို့ဒီတိုင်းဘယင်းမျိုးနွယ်မလို့ဘယင်းဖြစ်တာပဲရှိတယ် government မလုပ်ဘူးဆိုတော့အရင်ကဘယင်းကတော့သူတို့တွေဒီ government လည်းလုပ်တယ်တိုင်းပြည်ကိုမြင်လို့အုပ်ချုပ်တယ်ပေါ့နော်ဆိုတော့ဒီနေ့ခေတ်မှာဆိုရင်တော့ဘယင်း raza ဆိုတဲ့အတုံးထက်ကိုဘယင်းဆိုတဲ့အတုံးထက်ကိုမှgovernment အစိုးရဆိုတဲ့အသုံးတော့ပိုကောင်းတယ်ပေါ့လေ The 10 duties of the king အဲ့တော့မင်းကျင့်တရား10ပါးဆိုတာ therefore apply today to all those who constitute the government so မင်းကျင့်တရား10ပါးဆိုတာအစိုးရအဖွဲ့အစည်းတစ်ခုလုံးမှာအသုံးပြုတင်တယ်ပေါ့ဘယင်းတွေအတွက်တာမဟုတ်ဘူးဟို such as the head of the state တိုင်းပြည်ရဲ့အကြီးအကဲ maybe likeသမ္မတလိုမျိုးပေါ့ ministers ဝန်ကြီးတွေ political leaders နိုင်ငံရေးခေါင်းဆောင်တွေ legislative ဥပဒေပြုတွေ administrative officer ယုံလုပ်ငန်းကအကြီးအကဲပုဂ္ဂိုလ်တွေဆိုအစိုးရတစ်ဖွဲ့လုံးဒီမင်းကျင့်တရား10ပါးကိုအသုံးပြုတင်တယ်ဘယင်းနေမဟုတ်တော့လွတ်တော်ထဲမှာရှိသမျှပုဂ္ဂိုလ်တွေအားလုံးဥပဒေပြုတွေကဘာတွေအကုန်လုံးပေါ့နော် The first of the 10 duties of the kings is
liberality, generosity, charity, dana. The ruler should not have craving and attachment to wealth and property, but should give it away for the welfare of the people. ပထမတစ်ခုကဘာလဲဆိုတော့ဒါနာရယ်ရက်ရောမှုပေးကမ်းမှုစသည်အဖြစ်ရယ် The ruler အုပ်ချုပ်မင်းလုပ်တဲ့လူတွေအနေနဲ့ should not have craving and attachment to wealth and property သူတို့တွေကစီးစိမ်ချမ်းသာတွေကြွယ်ဝမှုတွေငွေကြေးစီးစိမ်တွေပေါ့ဥစ္စာပစ္စည်းတွေကိုစွဲလန်းတတ်မှတ်ခြင်းတွေလူလားတောင်းတခြင်းတွေမရှိရဘူးမရှိသင့်ဘူးအဲ့ဒီစား but should give it away for the welfare of the people အဲ့ဒီစားလူတွေရဲ့အကျိုးအတွက်ကောင်းကျိုးချမ်းသာအတွက်အများအကျိုးအတွက်စွန့်ကြဲပေးကမ်းတင်နေတယ် so မြန်မာပြည်မှာနားထောင်ရင်တော့ဒါရည်စရာကြီးဖြစ်နေမှာပေါ့လေနော်ဒီနိုင်ငံမှာဆိုလဲလို့ပါပဲတိတိလင်္ကာမှာဆိုလဲကိုယ်ဝယ်ယုံကြည်မှုမကောင်းပြောတာတော့မဟုတ်ပါဘူးဟိုဒီလင်္ကာဘာလို့ဆိုလဲအင်တန်ဗုဒ္ဓဘာသာကိုယ်ဝယ်ယုံကြည်မှုအားကောင်းတဲ့နိုင်ငံပေါ့မြန်မာပြည်ဆိုလဲဒီလိုပြောလို့ရပါတယ်ဒါပေမဲ့အဲ့ဒီမှာအုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်တွေကဒါတွေကိုသူတို့မသိတာလားတီးရတဲ့ရေးမဆိုင်တာလားမသိဘူးပေါ့နော်အမျိုးတွေကောင်းမတွေ့ရဘူးအင်မတန်ဝမ်းနည်းစရာကောင်းပါတယ်ပြီးတော့စိတ်ပြည့်စရာလည်းကောင်းပါတယ်ပြီးတော့ဗုဒ္ဓဘာသာနိုင်ငံမှာဆိုပြီးမှပြောနေတဲ့နိုင်ငံတွေတော်တော်များများဆင်းရဲကြတာကိုတွေ့ရတယ်စားနေရခါမလုံလောက်ဘူးနေထိုင်ရအဆင်မပြေဘူးမီးမမှန်ဘူးရေမမှန်ဘူးသူတို့တွေမှာလည်းမီးပြတ်တယ်ရေပြတ်တယ်စားနေရခါတွေရှားပါတယ်လဲဆက်ဆက်တင်းနေမစားရဘူးရှားပါတယ်စစားတွေအပြင်ပေါ့လေသူတို့တွေဒီဗုဒ္ဓဘာသာဖြစ်တော့ညာလည်းပဲ govern လုပ်တဲ့လူတွေကဒါတွေမလုပ်လို့နေမှာပေါ့လေထားပါတော့တခြားအကြောင်းတွေရောက်သွားလဲဦးမယ် Okay second a high moral character sila he should never destroy life cheat steal and exploit others commit adultery alter falsehoods and take intoxicating drinks that is he must at least observe the 5 precepts of the layman so အုပ်ချုပ်မင်းလုပ်တဲ့လူကဒုတိယအနေနဲ့သီလစောင့်တည်ရမယ်သူတည်းမတက်ရဘူးသူများပစ္စည်းမခိုးရဘူးမလိန်ရဘူးမညာရဘူးသူများစီးစိမ်ဥစ္စာတွေခေါင်းမမဖြတ်ရဘူးသူများသားများကိုပြတ်ပစ္စည်းမကျူးလွန်ရဘူးမဟုတ်မမှန်တဲ့စကားတွေမပြောရဘူးအရက်ဒေစာတွေမတောက်စားရအောင်အနည်းဆုံးလူဝတ်ကြောင်တွေရဲ့ကိုချင်းတိတ်ခါဖြစ်တဲ့၅ပါးတီလာကိုလုံုံသာစောင့်ထင်ရမယ်အုပ်ချုပ်မင်းလုပ်တဲ့လူတွေက Thought sacrificing everything for the good of the people ပရိစ္ဆာက he must be prepared to give it all personal comfort names and fame and even his life in the interest of the people သုံးခုမြောက်ကတော့ပရိစ္ဆာကလို့ခေါ်တယ်စွန့်လို့အနစ်နာခံမှုအများကောင်းကျိုးအတွက်အရာရာကိုစွန့်လွတ်နိုင်ရမယ်လူတို့အကျိုးကိုရှေးရှုပြီးမှမိမိတကိုယ်ရေးကောင်းစားမှုမိမိနာမည်ကြော်ကြားမှုတွေနာမည်ကောင်းရယူလို့မှုအဲ့ဒါတွေကိုစွန့်လွတ်ပြီးတော့မိမိအသက်ကိုပါအဝန်မလေးပဲနဲ့အများပြည်သူတွေအတွက်အသင့်ဖြစ်နေရမယ် Fourth honesty and integrity Ijawar he must be free from fear or favor in the discharge of his duty must be sincere in his intentions and must not deceive the public Ijawar ဆိုတာဘာလဲဆိုရိုးသားဖြောင့်မတ်ရမယ်တင့်တော်မှန်ကန်ရမယ်တော်တဲ့မှန်ကန်ရမယ်မိမိဝတ္တရားဆောင်ရတဲ့ခါမှာ
ဆိုရင်ကြောက်လန့်တာတွေမရှိရဘူးဘက်လိုက်တာတွေမရှိရဘူးစေတနာရည်ရွယ်ချက်တန်းတန်းရှင်းရှင်းထားပြီးမှအများပြည်သူကိုအကျိုးကိုပဲဆောင်ရမယ်အများပြည်သူကိုလိမ်ညာမှုတွေမပြုရဘူး Fit kindness and gentleness met the word he must possess a gentle temperament ကျင်းနာတနာခြင်းနဲ့နုညံ့သိမ်မွေ့ခြင်းနဲ့ဒါတွေရှိရမယ်သူရဲ့စိတ်နေသဘောထားဒီအင်မတန်ကိုမှတိမ်မွေ့တဲ့ပုံကူမျိုးဖြစ်ရမယ်။မဲ့တော်လို့ခေါ်တယ်။ 6. Austerity in habit. Tapa. He must lead a simple life and should not include in the life of luxury. He must have self-control. နံပါတ်6ကတပါဆိုတာချိုးကြံစွာနေတဲ့ရိုးရိုးနေရိုးရိုးဝတ်စင်ပြီးမှစီးစိမ်ရစ်မှုစွာနေထိုင်မှုကိုရှောင်ကျဉ်ရမယ်။မိမိကိုယ်ကိုထိန်းချုပ်နိုင်တဲ့သူဖြစ်ရမယ် 7th freedom from hateful ill will enmity အကောဒနာလို့ပြောတယ်အကောဒလို့ပြောတယ် he should bear no grudge against anybody ခုနှစ်ခုမြောက်ကပါလဲဆိုတော့တဲ့အကောဒအမျက်ထွက်ခြင်းမလို့မုန်းတီးခြင်းနေရန်ညိုးဖွဲ့ခြင်းနေกินရမယ်ဘယ်လိုအပေါ်မှာမှရန်လိုမှုတွေရန်ညိုးထားမှုတွေမရှိရဘူးတိုင်းပြည်အုပ်ချုပ်မင်းလုံးတဲ့လူတွေရန်ညိုးထားပြီဆိုအာဏာရှိတော့ရန်ညိုးထားတဲ့လူတွေအကုန်ဖမ်းဆီးလို့စီဒီလိုတွေရှောက်လို့မှာပေါ့အားလုံးသိတဲ့အတိုင်းပဲ 8 non-violence avihingsa which means not only that he should harm anybody but also that he should try to promote peace by avoiding and preventing war and everything which involve violence and destruction of life. နံပါတ်8ကအဝိဟိန္ဒလို့ခေါ်တယ်မငြင်းပန်းမနှိမ့်ဆက်ခြင်းငြင်းပန်းနှိမ့်ဆက်မှုတွေမပြုရဘူးဒီမှာဘယ်လိုမှအန္တရာယ်ဖြစ်ုံတာမဟုတ်ဘူးဘယ်လိုမျိုးစစ်ပွဲတွေမဆိုမြေဒီအကြမ်းဖက်မျိုးမဆိုမြေဒီတက်ဖြတ်မှုမျိုးမဆိုမဖြစ်ပွားစေရန်ကာကွယ်တားမြစ်ရှောင်ရှားရမယ်။and then ငြိမ်းချမ်းရေးကိုတည်ဆောက်ကြရမယ်။ 9th ကိုခုမြောက် 9 patience forbearance tolerance understanding Kandi he must be able to bear hardship difficulties and insults without losing his temper Kandi တရားစိတ်ရှည်လက်ရှည်အောင်ဤတီးခံမိမှာနားလည်မှုရှိရမယ်အခက်ခဲတွေဒုက္ခတွေဆင်းရဲတွေကိုမထီမဲ့မြင်ပြုပြီးတော့သူများရဲ့စော်ကားရန်စမှုတွေကိုလည်းအမျက်ဒေါသမထွက်ပဲရင်ဆိုင်နိုင်ရမယ်တီးခံနိုင်ရမယ်ဟိုဒီနေ့ခေတ်ဆိုလို့ရှိရင်သူများတွေကဝိုင်းပြီးမှကဲရရင်လောင်ပြောင်းတယ်ဟို like Facebook မှာဝိုင်းပြီးမှစကြတယ်နောက်ကြတယ်အပြစ်တင်ဝေဖန်ကြတယ်ဒီမိုကရေစီခင်မှာဆိုရင်လွတ်လပ်စွာပြောလို့ရတော့ပြောကြတယ်အားတွေကိုအမြင့်မထွက်ပဲရင်ဆိုင်နိုင်ရမယ်သိခံနိုင်ရမယ် 10th non opposition non obstruction awit roda that is to say that he should not oppose the will of the people should not obstruct any measures that are conducive to the welfare of the people in other words he should rule in harmony with people away rodas မဆန့်ကျင်တာမပိတ်ပင်တာဘာမဆန့်ကျင်မပိတ်ပင်တာလဲဆိုလူအများရဲ့ဆန္ဒသဘောတရားတွေကိုမဆန့်ကျင်တာလူအများရဲ့ကောင်းကျိုးချမ်းသာဖြစ်စေမဲ့အရာတွေကိုမပိတ်ပင်တာမတားဆီးတာပြောမယ်ဆိုရင်ပြည်သူတွေရဲ့အလိုကျလူအများရဲ့သဘောညီညွတ်စွာနဲ့အုပ်ချုပ်တယ်လို့ခေါ်တယ်အခုခေတ်လို့ဆိုဒီမိုကရေစီသဘောမျိုးပါနော်အမင်းချင်းတရားတွေတဲ့ If a country is ruled by men enrolled with such quality it is needless to say that the country must be happy but this was not a utopia for there were kings in the past life Asoka of the India who had established kingdom based on these ideas
if the any country is ruled by man and with such quality, any meaning the are in any it is needless to say that that country must be happy. Every time G see when Taya wa Biomers a true but there was not a utopia or mobile, for there were king in the past like Asoka of India who had established kingdom based on this area. Daga say good allo chini muria say good them loan the alame lead die in South Hamu no Shishiro India ma a doka to the being sure any being the low mention the area chicken me ma ocho care being me earth do time nanga imident do that or the later die in South Hamu. The world today lives in constant fear, suspicions, and tension. Science has produced weapons which are capable of unimaginable destruction. Brandishing these new instruments of that, great powers threaten and challenge one another, boasting shamelessly that one could cause more destructions and mystery in the world than the other. Dini kima kabalu dariga see me so in tailor ni jare. Dini kids was zero year tongue Chause Wunjin, as it your Chause Wunjin, no? Dini Gabajira, a chinny dear man ni jare. Take Bambinyala le a time Chimona in a silver native. Oh, Blue, Tolo being here. They were Nibinya. Every day mean the man Leonard did the Leonard Sanigo. Wing a wing on it. Yaji Nangania, the Una to change how Nijare. The Nanganet the Nangan Saint Kobima. A chart the Nangan Tat Kabajima. A Piasimia Bo Mo below 9. A Tito Kari Bo Giles in 9. Leonard Sanigo. A chef made a Chihuahua Nijare. So Eric Kikazologian Bony Piare. Leonard G. Tawi Beauty, Toby Majuaya, Piagare, the Nanga, power Pianare. Lulu, Lulu, Belautan and Leonard Shiriqua, Maruaro, Ben the Mula would be a jar one and the Leonard Shiriqua. A share made what told Johanny to look at, the Gerano. But Medino, Arjazia, where Miausia do Tema. To Nang and Ari to the hang, I run Nang and was go use the Ilu Tema, no? The hero Father Dia, Eminegino, Darica, Shesia. They have gone along with this path of madness to such a point that now, if they take one more step forward in that direction, the result will be nothing but mutual annihilations along with the total destruction of humanity. To my New Year lands and I saw any Jara, she would do be my cheat the land or chain to. Pashimale, a chinny, Chimon Pio Namga Ludalo, Pieton Dora Chini, where Yaujaro Mavelino. The good killer, she a Leonard in it. The only deal, who's a deal America, so the only deal, Magina may charge you like Ludari down my mute don't go with one night. Through she the Leonard, a gonna told don't use away Molly. Human beings, in fears of the situation they have themselves created, want to find a way out and see some kind of solution, but there is none except that held out by the Buddha. His message of non-violence and peace, of love and compassion, of tolerance and understanding, of truth and wisdom, of respect and regard for all life, of freedom from selfless hatred and violence. The Buddha say, never by hatred is hatred appeased,
But is it appeased by the kindness? Is it eternal truth? One should win anger through kindness, weakness through goodness, selfishness through charity, and falsehood through truthfulness. Human being, လူသားတွေအားလုံး in fear or situation they have desecrated ကိုယ်တိုင်ထီတွင်ထားတဲ့ကိုယ်တိုင်ပြုလုပ်ထားတဲ့အရာတွေနဲ့ပြန်ပြီးမှကြောက်ရွံ့နေရတယ်ဘယ်သူမပြုမိမှုအဲ့လိုမျိုးချင်းတွေကိုရောက်ပြီးတော့ when to find a way out and see some kind of solution အဲ့ဒီကနေလွတ်မြောက်ဖို့ရလမ်းကိုရှာနေကြတယ်အဖြေတွေရှာနေကြတယ် but there is known a said that held out by the Buddha အဲ့ဒီအဖြေအတွက်မြတ်စွာဘုရားပေါ်ထုတ်ထားတဲ့အဖြေမှတပါအခြားလမ်းတော့မရှိဘူးရှိနိုင်မှာမဟုတ်ဘူးဘုရားရဲ့နည်းလမ်းနေရာပါလေ his message or non violence and peace အကြမ်းမဖက်သောငြိမ်းချမ်းရေးဝါဒ all love and compassion မေတ္တာတရားဂရုဏာတရားကိုအခြေခံတဲ့ဝါဒ of tolerance and understanding ဒီခံမှုနားလည်မှုတွေကိုအခြေခံတဲ့ of truth and wisdom ဉာဏ်ပညာနဲ့အမှန်တရားတွေကိုအခြေခံတဲ့ of respect and regard for all life လေးစားမှုတွေညာတာမှုတွေဒါတွေကိုအခြေခံတဲ့ of freedom from selfishness hatred and violence တကူအောင်စိတ်ထားတွေအမုန်းတီးအမျက်ပွားမှုတွေအကြမ်းဖက်မှုတွေလုံးဝကင်းစင်တဲ့လမ်းစဉ်ကိုမြတ်စွာဘုရားပြောတယ်တဗုဒ္ဓဆေးမြတ်စွာဘုရားပြောတဲ့စကားလေးရှိတယ်အားလုံးလည်းသိပါတယ်ယံကိုယံချင်းတုံ့နေခြင်းအပြင်ဘယ်တော့မှမငြိမ်းဘူးယံတုံ့မှုပဲကျင်နာစိတ်ထားခြင်းမဲ့ပဲငြိမ်းချမ်းတယ်ဤကရှိစင်လာဓမ္မပဲဓမ္မတာပဲဒီဆိုပြီးမှမြတ်စွာဘုရားဓမ္မပဒမှာပြောထားတာရှိတယ်အဲနောက်တစ်ခုကပါလဲဆိုတော့အမျက်ဒေါသထွက်တော်လူကိုတဲ့မေတ္တာထားခြင်းဖြင့်အောင်နိုင်တယ်မကောင်းတဲ့လူကိုကောင်းသောသဘောဖြင့်အောင်မြင်နိုင်တယ်နှမျိုးတွန့်တူသူကိုပေးကမ်းခြင်းအဖြစ်အောင်နိုင်တယ်မဟုတ်မမှန်ပြောဆိုသူကိုမှန်ကန်သောစကားပြောခြင်းဖြင့်အောင်မြင်နိုင်တယ်ဒါမျိုးဆိုဖျားပေးတဲ့နည်းလမ်းတွေ There can be no peace or happiness for man as long as he desires and thirsts after conquering and subjugating his neighbor. As the Buddha says, the victor breeds hatred and the defeated lie down in misery. He who renounces both victories and defeats is happy and peaceful. The only conquest that brings peace and happiness is self-conquest. One may conquer millions in battle, but he who conquers himself only when is the greatest of conquerors. So, အိမ်နီးချင်းတွေကိုမိမိအိမ်နီးချင်းပေါ်မှာနိုင်တဲ့စီးနှင်းပြုပြီးမှအောင်မြင်မှုရလို့စိတ်ပြင်းနေတဲ့တစုံတစ်ယောက်တော်သူလားပျော်ရွှင်မှုငြိမ်းချမ်းမှုဆိုတာမရှိနိုင်ဘူးအခု Russia စေ Ukraine ကိုလုံနေတာမျိုး Israel တွေ Palestine တွေကိုတော့လုံနေတာမျိုးအနိုင်ရတဲ့သူကအန္တရာယ်များတယ်အမုန်းပွားတယ်အရှုံးခံရတဲ့သူကဆင်းရဲညှို့ညင်ရတယ်ဆိုအဲ့ဒီလိုနိုင်ခြင်းရှုံးခြင်းနှစ်ပါးလုံးကိုပယ်ရှားနိုင်တဲ့လူအားမှာအေဂျင့်ချမ်းသာစွာနေရတယ်လို့မြတ်စွာဘုရားမိန့်တယ်ငြိမ်းချမ်းခြင်းတို့ပျော်ရွှင်ခြင်းတို့အဲ့ဒါတွေကိုဆောင်ယူနိုင်တဲ့တခုတည်းသောအောင်မြင်မှုဟာမိမိကိုယ်ကိုအောင်မြင်မှုပဲစစ်မြေပြင်မှာရန်သူတသိန်းတသန်းကိုအောင်နိုင်တဲ့အောင်နိုင်ကောင်းအောင်နိုင်လိမ့်မယ်သို့တော့မိမိကိုယ်ကိုအောင်နိုင်သူတာလေအောင်နိုင်သူများတဲ့တွင်အထူးကဲဆုံးသောပုဂ္ဂိုလ်ဖြစ်တယ်လို့မြတ်စွာဘုရားကဟောကြားခဲ့တယ် You will say this is all very beautiful, noble and sublime, but impractical. Is it practical to hate one another, to kill one another, to live in eternal fears and suspicion like wild animals in jungle? Is this more practical and comfortable? Was hatred ever appeased
by hatred. Was evil ever won over by evil? But there are examples, at least in individual cases. While hatred is appeased by love and kindness, and evil won over by goodness, you will say that this may be true, practicable in individual cases, but that it never was in national and international affairs. People are hypnotized, psychologically puzzled, blindness and deceit by the political and propaganda usage of such terms as national, international, or state. What is a nation but a vast conglomerations of individuals? A nation or a state does not act. It is the individual who acts. What the individual thinks, and that is what the nations or the state thinks and does. What is applicable to the individual is applicable to the nations or the state. If hatred can be appeased by the love and kindness on the individual scale, surely it can be realized on the national and international scale too. Even in the case of a single person, to meet hatred with kindness, one must have tenderest courage, boldness, faith, and confidence in moral force. May it not be even more so with regard to international affairs. If by an expression not practical, you mean not easy, you are right. Definitely, it is not easy. Yeah, it should be tried. You may say it is risky trying it. Surely it cannot be more risky than trying a nuclear war. ဒါကို CEO တလို့တောက်လျှောက်ပဲပြန်လိုက်ပါမယ်ဒီမှာပြောပြခဲ့တဲ့နီလန်းနေအထိတ်မှာပြောခဲ့တဲ့နီလန်းနေအင်မတန်ကောင်းတယ်အင်မတန်ကိုတိမ်မွေ့ဒီမှာအကျိုးရနိုင်တယ်မြင့်မြတ်တယ်သို့တော့လက်တွေ့ချင်းသုံးဖို့ရမဖြစ်နိုင်ဘူးဆိုတာပြောကောင်းပြောလိုက်မယ်အဲ့လိုပြောရင်တဦးနဲ့တဦးမုံတီးချင်းကိုလက်တွေ့ချင်းသုံးတင်သလားမေးစရာရှိတာတဦးနဲ့တဦးတက်ဖြတ်ချင်းကိုလက်တွေ့ချင်းသုံးတင်လားတော်တွင်းကတော်ရိုင်းတရိတ်ဆန်နေလို့ပဲတို့တွေကအစဉ်တစ်ဖြင့်ကြောက်လန့်နေရခြင်းကောတင့်မြတ်သလားအဲ့လိုနေထိုင်ခြင်းကတို့ရဲ့စိတ်ကိုရုပ်ကိုချမ်းသာမှုတွေပေးသလားရန်လိုမုန်းတီးခြင်းအဖြစ်ဘယ်တော့မှငြိမ်းအေးခဲ့ဘူးလို့လဲမကောင်းမှုကိုဘယ်တော့မှမကောင်းမှုအဖြစ်ပြန်နိုင်ခဲ့ဘူးလို့လဲစားရပြီမိကိုနေထုတ်เสียရှိတယ်မုန်းတီးခြင်းကိုမေတ္တာထားခြင်းတို့ကျင်နာမှုပြခြင်းတို့ငြိမ်းခဲ့ရပုံတွေမကောင်းမှုကိုကောင်းတဲ့သဘောနဲ့အောင်မြင်ခဲ့ရပုံတွေကိုတွေ့အတွေ့အကြုံတွေဥပမာတွေအများပြားရှိတာပဲလေနော်တဦးသားနှစ်ဦးသားအတွက်အဲ့ဒါတွေကိုโอเคလက်တွေ့ကျင့်သုံးကောင်းဖြစ်ကောင်းဖြစ်နိုင်လိမ့်မယ်သို့တော်လည်းပဲတမျိုးသားလုံးတနိုင်ငံလုံးနိုင်ငံတကာအားလုံးနိုင်ငံတွေအသီးသီးအဲ့ဒီမှာတော့လက်တွေ့အသုံးပြုနိုင်ဖို့ရန်ဖြစ်နိုင်မှာမဟုတ်ဘူးလို့ပြောပေးလိမ့်မယ်တကယ်တော့တိုင်းပြည်တစ်ပြည်လူမျိုးစုတစ်ခုအမျိုးသားတစ်ခုဆိုတာကလူတဦးချင်းစီပေါင်းဖွဲ့ထားတဲ့စုပေါင်းထားတဲ့လူအုပ်ကြီးပဲလေမဟုတ်လားအဲ့ဒီလူအစုဝေကြီးပဲမဟုတ်လားအဲ့တော့တိုင်းပြည်နိုင်ငံတီးတီးကအမှုကိစ္စတွေကိုဆောင်ရွက်တာမဟုတ်ဘူးတကယ်တမ်းကလူတဦးချင်းစီရတာခက်သိမ်းတော့အမှုကိစ္စတွေဆောင်ရွက်နေကြတာအဲ့တော့ပုဂ္ဂိုလ်တဦးချင်းစီရဲ့တွေးတောကြံစည်မှုတွေပြုလုပ်ဆောင်ရွက်မှုတွေကတနိုင်ငံလုံးရဲ့တွေးတောကြံစမှုပြုလုပ်ဆောင်ရွက်မှုတွေဖြစ်လာတာပဲတဦးချင်းစီကနေပေါင်းပြီးဆိုတော့အဲ့တော့လူတယောက်အတွက်ဖြစ်နိုင်ရင်တမျိုးသားလုံးတစ်တိုင်းပြည်လုံးအတွက်လည်းဖြစ်နိုင်တာကြီးပဲမုံတီးမှုတွေရန်ညှိုးထားတဲ့ဟာတွေကိုမေတ္တာစိတ်တွေအကျဉ်းနာစိတ်တွေနဲ့လူတဦးတယောက်အနေနဲ့ငြိမ်းနိုင်မယ်ဆိုလို့ရှိရင်တမျိုးသားလုံးတစ်ကမ္ဘာလုံးအတိုင်းအတာနဲ့လည်းမဖြစ်နိုင်စရာပါရှိမှာမဟုတ်လား
လူတူတယောက်အတွက်ပင်မုံတီးခြင်းရန်လိုအညိုးထားရဆိုတဲ့ဟာတွေကိုကျင်နာစိတ်နဲ့ကြီးမားမားတက်တီပြတ်တီရှိဖို့ရာအတွက်ကိုကျင့်တရားစွမ်းရည်တက်တီရာယုံကြည်မှုကတော့ရှိရမှာပဲအမုန်းတရားတွေငြိမ်းဖို့ရာအတွက်ဒါကြောင့်မလို့နိုင်ငံတကာအရေးခင်းနေမှာကိုကျင့်တရားရဲ့စွမ်းအင်အပေါ်မှာပေါ့နော်ယုံကြည်မှုရှိကြရလိမ့်မယ်တူချင်းစီရဲ့ကိုကျင့်တရားတွေပြောင်းလဲဖို့ဆိုတော့လက်တွေ့မကျင့်သုံးနိုင်လို့ပြောတဲ့အခါမှာမလွယ်ကူဘူးလို့ပြောတာပုံမှန်လိမ့်မယ်မဟုတ်လားလက်တွေ့မကျင့်သုံးနိုင်ဘူးဆိုတာတက်ကိုမလွယ်ဘူးပေါ့လေမှန်တယ်မလွယ်ဘူးဒါပေမဲ့လည်းဒီနည်းကိုတို့တွေအသုံးပြုတယ်အဲ့လိုစွန့်စားအသုံးပြုလို့ရှိရင်အန်ဒီရများတယ်လို့တော့ပြောနိုင်လိမ့်မယ်ပေါ့လေနော်ရန်ဒီကိုမြစ်တာနဲ့တုံးပြန်နေလို့ရှိရင်ပိုပြီးမှအန်ဒီရများတယ်ပါမယ်လို့ပြောကောင်းပြောလိမ့်မယ်ပေါ့လေတကယ်တမ်းတော့နျူကလ িয়ার စစ်ပွဲတွေလောက်တော့အန်ဒီရမများပါဘူးဒီ risk ကအဲ့လောက်မကြီးပါဘူးဒါတွေစမ်းသုံးကြည့်ဖို့ risk ကနျူကလ িয়ার စစ်ပွဲတွေလောက်အန်ဒီရမများပါဘူးဒါကြောင့်မလို့တို့တွေစမ်းတက်ပြီးအသုံးပြုတဲ့ It is a consolation and inspiration to think today that at least there was one great ruler well known in history who had the courage, the confidence and the vision to apply his teachings non-violence, peace and love to the administrations of vast empire in both internal and external affairs. Asoka, the great Buddhist emperor of India, 3rd century BC, the beloved of the god, as he was called. အင်မတန်ဟိုမှကျေပြန့်တဲ့ empire ကြီးကိုထူထောင်ခဲ့ပြီးတော့ပြည်တွင်းရေးတွေရောပြည်ပရေးရာတွေရောအကြမ်းမဖက်ငြိမ်းချမ်းတဲ့မေတ္တာရှိရှုတဲ့နီလန်းတွေကိုယုံကြည်တတိရှိနဲ့လိုက်နာဆောင်ရွက်ခဲ့တဲ့ပုဂ္ဂိုလ်ကြီးတမိုင်းမှာထင်ရှားကြော်ကြားတဲ့ဘုရင်ကြီးတစ်ပါးရှိခဲ့ဘူးလားပဲအဲ့ဒီအကြောင်းပြန်လဲတွေးတော့ပြီးသတိပြုတဲ့အခါကျရင်ဘေးဒုက္ခနဲ့ရင်ဆိုင်နေရတဲ့တို့မျက်မှောက်လောကကြီးအတွက်စိတ်သက်သာရာဝယ်ရှင်လန်းအားသက်ဖွယ်ဖြစ်လိမ့်မယ်အဲ့ဒီဘုရင်ကိုနတ်တို့ရဲ့ချစ်မြတ်နိုးတူလို့ခေါ်တယ် The beloved of the god နတ်တို့ရဲ့ချစ်မြတ်နိုးတူလို့ခေါ်တယ်အာတောကဘုရင်နော် BC 300ဆိုတော့ကပေါ်ခဲ့တယ်အားလုံးသိပါတယ်အာတောကကြောက်စားတွေဒါတွေသိပါပါဆိုနတ်တို့ရဲ့ချစ်မြတ်နိုးတူဆိုပါဠိလိုဆိုဒေဝနံပိယတိတ်တလို့ခေါ်တယ်ဒီလငါမှာဆိုလဲအဲ့လိုမျိုးရှေးဘုရင်တွေရှိတယ်သူတို့ဘွဲကိုဒေဝနံပိယတိတ်တလို့ခေါ်တဲ့ဘုရင်တွေရှိတယ် At first he followed the examples of his father Bindusara and the grandfather Chandragupta and wished to complete the conquest of the Indian peninsula. He invaded and conquered Kalinga and annexed it. Many hundreds of thousands were killed, wounded, tortured, and taken prisoner in this war. But later, when he became a Buddhist, he was completely changed and transformed by the Buddha's teachings. In one of his famous edicts, inscribed on rocks, the originals of which one may read even today, referring to the conquest of Kalinga. The emperor publicly expressed his repentance and said how extremely painful it was for him to think of the Congress. He publicly declared that he would never draw his sword again for any conquest, but that he wished all living beings non-violent, self-control, the patience of serenity and mildness. This, of course, is considered the chief conquest by the beloved of God, that means Asoka, namely the conquest by P3 Dhamma Vijaya. Not only did he renounce war himself,
He expressed his desire that my son and grandsons will not think of a new conquest at war achieving. Let them think of the conquest only, which is the conquest by the PT. This is good for his world and the world beyond. This is the only example in the history of mankind of a victorious conqueror at the zenith of his power, still possessing the strength to continue his territorial conquest, yet renouncing war and violence and tending to peace and non-violence. အတော့ကမင်းကြီးကအစတုန်းကတော့သူခမဲတော်ဘိနုတာရတို့စနဂုတရတို့အဲ့ဒီမင်းတွေခြေရာကိုလိုက်ပြီးမှဒီအိန္ဒိယကျွန်းဆွယ်ကြီးတစ်ခုလုံးကိုအပီးပိုင်စိုးမိုးနိုင်ရန်အတွက်သူကပြင်းပြခဲ့တဲ့စန္ဒာတွေ။ဒါကြောင့်မလို့ကလင်္ကာတိုင်းဆိုတာရှိတယ်။ကလင်္ကာတိုင်းကိုအောင်မြင်စွာဝင်ရောက်တိုက်ခိုက်စီးနင်းခဲ့တယ်။နော်။သူအဲ့လိုကျူးကျော်စစ်လုပ်တော့ယာပေါင်းထောင်ပေါင်းများစွာတော့လူတွေတေကြရတယ်။ထိခိုက်ဒဏ်ရာရကြရတယ်။လူအမြောက်အများလည်းညင်မန်းနှိမ့်ဆက်ခံရတဲ့စစ်တုံးမှန်းတွေဖြစ်ကြတယ်။နောက်ပိုင်းမှာသူကဗုဒ္ဓဘာသာဖြစ်လာခဲ့ပြီးတော့ဗုဒ္ဓဘာသာရဲ့တရားတော်တွေကိုနာကြားရပြီးတဲ့အခါမှာသူကလုံးဝပြောင်းလဲသွားခဲ့တယ်။သူကြောက်စာပေါ်မှာထွင်းထားတဲ့အမိန့်ပြန်တဲ့တကူရှိတယ်။အခုမူရင်းတိုင်းဖတ်လို့ရတယ်လို့ပြောရဲပေါ့နော်ဒါအဲ့ခေတ်ကစာပေနဲ့ရေးထားတယ်ကြောက်စာနံပါတ်အတော့ကကြောက်စာနံပါတ်73မှာတွေ့ကြည့်ရင်တွေ့လိမ့်မယ်။အဲ့ဒီပြန်ထဲမှာဆိုရင်ကလင်္ကာတိုင်းကိုတိုက်ခိုက်သိမ်းပိုက်ခဲ့ခြင်းနဲ့ပတ်သက်ပြီးမှသူကဘုရင်ကြီးကလူသိရှင်ကြားဝမ်းနဲ့နောင်တရကြောင်းထုတ်ဖော်ပြောပြထားတယ်။အဲ့လိုအင်မတန်မှရက်ဆက်ချမ်းကျုပ်တဲ့လူတက်ပွဲကြီးကိုတွေးမိတိုင်းလွန်စွာစိတ်ထိခိုက်ပြီးတန်ဝေကရတယ်လို့သူကဆိုတယ်။ဘယ်လိုသိမ်းပိုက်မှုမျိုးဘယ်လိုမတရားသိမ်းပိုက်မှုမျိုးဘယ်လိုမျိုးစိုးမိုးအုပ်ချုပ်မှုမျိုးအတွက်မှဘယ်လိုကျူးကျော်စစ်မျိုးအတွက်မှသူ့ရဲ့လက်သုံးတော်ဓာတ်ကိုဆွဲကင်တော့မှမဟုတ်ဘူးလို့သူကလူသိရှင်ကြားကျင်ညာအဲ့လိုကျင်ညာပြီးတဲ့နောက်အလုံးစုံတော့တက်တော်ရီခတ်သိမ်းတော့တက်တော်ရီဘေးရန်ကင်းရှင်းစေရန်အတွက်မိမိကိုထိမ့်သိမ်းကြနိုင်ရန်တည်ငြိမ်အေးချမ်းစွာကျင့်သုံးနိုင်ရန်သူကဆန္ဒပြုခဲ့တယ်တဲ့အဲ့တော့ဒီမင်းကြီးပေါ့နော်ခုနကပြောရဲ of course သူ့ကို net တွေချစ်မှာပေါ့ဒါမျိုးပြောရဲဒါမျိုးလုပ်တယ်ဆိုရမင်းကအဲ့တော့အတော့ကလို့ခေါ်တဲ့ဒေဝနံပြတိတ်တာမင်းကြီးကအဲ့ဒီသူ့ရဲ့အောင်မြင်မှုများထဲမှာဓမ္မဝိဇ္ဇာလို့ခေါ်တဲ့တရားဖြင့်အောင်နိုင်ခြင်းကအမှုမြတ်ဆုံးတော့အောင်နိုင်ခြင်းပဲလို့ယူဆရမှာပဲเนาะစီစစ်မှတ်တွေတိုက်ခိုက်ပြီးတော့ကိုတိုင်းဆွတ်လွတ်သေးတာတော့မဟုတ်တော့ဘူးစင်မေးစီးတာတိုက်ခိုက်မှုတွေကိုပေါ့လေ sorry တိုက်ခိုက်မှုတွေကိုကိုတိုင်းမလုတော့တာတွေမဟုတ်ဘူးသူ့သားတွေသူ့မြေးတွေကိုလည်းအဲ့လိုမျိုးမလုကြဖို့ရန်အတွက်တရားဓမ္မဖြစ်နေတာအောင်နိုင်ဖို့ရန်အတွက်ဒါတွေလုကြတော့အဲ့ဒါတွေလုလို့ရှိရင်ဒီနေ့မျက်မှောက်လောကအတွက်ကောနောင်လာမဲ့တမန်လွန်ဘဝအတွက်ကောကောင်းလိမ့်မယ်ဆိုပြီးမှသူကြောက်စာမှာရေးထားတယ်အင်တန်ကောင်းတယ်အင်တန်ကိုမှဝမ်းမြောက်စရာလည်းကောင်းတယ်ဒီနေ့ခေတ်မှာဒီလိုမျိုးပြည်ရင်မင်းမြတ်ရရှိရင်ဘယ်လောက်ကောင်းလိမ့်မလဲလို့လဲနောက်တစ်ပြန်ပြန်ပြီးတန်းတာမိရဆိုအဲ့အတော့ခိုင်းနေပတ်သက်တဲ့ဇက်လန်းနေရှာဖက်ကြည့်ပါတိတ်တဘောကြစရာကောင်းပါရုပ်ရှင်တွေလည်းရှိတယ်လေနော်အိန္ဒိယမှာဆိုအင်တာနက်မှာကြီးရအတော့ခိုင်းနေပတ်သက်တဲ့ရုပ်ရှင်ကားတကားရှိတယ်Shahrukh Khan ဆိုတဲ့မင်းသားလေးနော်အိန္ဒိယမင်းသားဘောလိဝုဒ်မင်းသားသူ့ရဲ့ဇက်ကလေးနာမည်ကြီးတယ်ဆိုတော့ကြည့်ရင်အတော့ကရဲ့အကြောင်းကောင်းတွေ့ရလိမ့်မယ်အဲ့လိုအောင်မြင်မှုရရှိတဲ့အောင်နိုင်သူတူကမိမိရဲ့တကူအာနာအထွတ်ထိပ်ကိုရောက်ချိန်တိုင်းနိုင်ငံအများကိုဆက်လက်သိမ်းပိုက်ဖို့အင်အားအပြည့်အဝရှိစေအချိန်မှာစင်မဲ့ပြိုင်ဘက်ရေးရအကျဉ်းဖတ်မှုတွေအဲ့ဒါတွေကိုစွန့်လွတ်ပြီးငြိမ်းချမ်းရေးနဲ့အကျဉ်းမဖတ်ဝါဒတို့ပြောင်းခဲ့တာလူတမိုင်းတစ်လျှောက်လုံးမှာသူကနမူနာဖြစ်စရာအကောင်းဆုံးပဲအတော့ကမင်းကြီး
Here is a lesson for the world today. The ruler of an empire publicly turned his back on the war and violence and embraced the message of peace and non-violence. There is no historical evidence to show that any neighboring king took advantage of autocracy to attack him militarily, or that there was any revolt or rebellion within his empire during his lifetime. On the contrary, there was peace throughout the land, and even countries outside his empire seemed to have accepted his beginning leadership. Here, that lesson for the world today. ဒီနေ့ကဘာကြီးအတွက်သင်ခန်းစာယူစရာပဲ။ Empire နိုင်ငံကြီးရဲ့ဤဂရိဘယင်ကအာတောကမင်းကြီးဟာစစ်လက်နဲ့ဆွဲကင်ခြင်းရက်ဆက်ကြမ်းကြုတ်မှုတွေကိုကြောခိုင်းပြီးတော့သူကငြိမ်းချမ်းရေးတရားတွေမေတ္တာတရားတွေကိုရင်ဝယ်ပိုက်လိုက်ကြောင်းလူများကိုအတိအလင်းဖော်ပြခဲ့တဲ့တိတာထင်ရှားခဲ့စေခဲ့တယ်။အဲဒါလိုအာတောကဘယင်ကြီးကတရားလက်ကင်ပြုထားတဲ့အတွက်ကိုလည်းဘယ်လိုအိမ်နီးချင်းနိုင်ငံကမှအခွင့်ကောင်းယူပြီးသူ့ကိုတိုက်ခိုက်လာတာတော့တော်လန်ပုံကြွလာတာတော့မဖြစ်ခဲ့ဘူး။အဲ့လိုတမိုင်းတောက်တာမျိုးမတွေ့ခဲ့ရအောင်။သူ့ရဲ့နိုင်ငံတော်အတွင်းမှာအေဂျင့်တာယာပြီးမှသူ့ရဲ့အဲ့ဒီ empire Indian empire ကြီးရဲ့အပြင်ကနိုင်ငံအနေနဲ့လည်းအဆင်ပြေတယ်။အတရားနဲ့ပြေဝတဲ့ခေါင်းဆောင်မှုကိုဘေးနိုင်ငံတွေကလည်းလက်ခံပြီးတော့ဒီ empire တွေကအတေးလေးတော့နိုင်ငံတွေကလည်းလက်ခံပြီးတော့သူအောက်မှာတစ္ဆာခံပြီးမှနေကြရတယ်ဆိုတာကိုတမိုင်းထဲမှာတွေ့ကြရတယ် To talk of maintaining peace through the balance of power or to the threat of nuclear deterrence is foolish. The minds of Armenians can only produce fears and not peace. It is impossible that there can be journeys and lasting peace through fears. Through fear can cause only hatred, ill will, and hostility, suppressed perhaps for the time being only, but ready to erupt and become violent at any movement. True and genuine peace can prevail only in the atmospheres of metta, enmity, free from fear, suspicion, and danger. ငြိမ်းချမ်းရေးနိုင်ငံအသီးသီးမှာနိုင်ငံရေးအင်အားချိန်ခွင်ရှာများတခြင်းနဲ့လှုပ်ကြရဲနျူကလ িয়ার လက်နက်တွေနဲ့ချိန်ချောက်ပြီးမှငြိမ်းချမ်းရေးကိုတည်မြဲစေမယ်လို့ပြောတာမိုက်မယ်မှုပဲ။နိုင်ငံအသီးသီးလက်နက်တွေထုတ်ကြရဲဘာအတွက်လဲဆိုငြိမ်းချမ်းရေးအတွက်ဆိုပြီးပြောကြတယ်။တစ်ဖက်ကအင်အားတွေအများများပြီးမှဖိနှိပ်မှုတွေမလုပ်အောင်လို့ပေါ့လေချိန်ခွင်ရှာညှိတယ်ပေါ့အဲ့ဒါကိုပဲလေငြိမ်းချမ်းရေးလို့ပြောကြတယ်ဒါကအင်မတန်စင်ကြင်ုံတရားကင်းမဲ့ခြင်းပဲစစ်လက်နက်တွေကစစ်အင်အားတွေကကြောက်ရွံ့မှုကိုဖြစ်စေနိုင်တယ်ငြိမ်းချမ်းရေးကိုတော့မဖြစ်စေနိုင်ဘူးအဲ့ဒါလို့ကြောက်ရွံ့မှုတွေနဲ့စစ်မှန်တည်တဲ့ငြိမ်းချမ်းရေးကိုဘယ်လိုရနိုင်မှာကြောက်ရွံ့မှုတွေကဘာပဲဖြစ်နိုင်မှာလဲဆိုတော့အမုန်းတရားတွေရဲညိုးတွေမကောင်းတဲ့စိတ်တွေရန်ဆွဲတွေဒါတွေပဲဖြစ်စေမှာပဲအဲ့ဒီမကောင်းတဲ့စိတ်တွေကိုတို့ရခဏအားဖြင့်တော့ဖိထားလို့ရတယ်စပရက်လုပ်ထားလို့ရတယ်ဒါပေမဲ့အဲ့ဒီမကောင်းတဲ့စိတ်တွေကအချိန်မရွေးပြင်းထန်လာနိုင်တယ်ပောက်ကွဲထွက်လာနိုင်တယ်စစ်မှန်တော့ငြိမ်းချမ်းရေးဆိုတာကိုဆိုရင်ထိလန့်မှုတွေကြောက်ရွံ့မှုတွေအဲ့ဓာတွေနဲ့တည်ဆောက်လို့မရဘူးအဲ့ဒီဘေးအန္တရာယ်တွေကနေလွတ်ကင်းတဲ့မေတ္တာချစ်ကြည်မှုတို့ပြည့်နေမှာတာစစ်မှန်တဲ့ငြိမ်းချမ်းရေးဖြစ်နိုင်တယ် Buddhism aims at creating a society where the ruinous struggles for power is renounced, where calm and peace prevail away from the conquest and defeat, where the persecutions of the innocent is vehemently denounced, where one who conquers oneself is more respected than those who conquer millions by military and economic warfare, where hatred is
conquered by kindness, and evil by goodness, where enmity, jealousy, evils, and greed do not infect men's minds. Well, compassion is the driving force of actions, while all, including the last of living things, are treated with fairness, considerations, and love, while life in peace and harmony, in a world of material contentment, is directed toward the highest and noblest aim, the realizations of the ultimate truth, Nirvana. ဗုဒ္ဓဘာသာတွေအတွက်ပျက်စီးဆုံးရှုံးခြင်းကိုဖြစ်စေနိုင်တဲ့အင်အားပြိုင်ဆိုင်မှုတွေစွန့်လွတ်ပြီးမှလူအဖွဲ့အစည်းကိုတီထောင်ရန်အတွက်ရည်မှန်းတယ်။အဲ့ဒီအဖွဲ့အစည်းမှာအောင်နိုင်မှုမရှိဘူး၊ဆုံးရှုံးမှုမရှိဘူး။အေဂျင့်တာဝါယာဝပြောမှုပဲရှိမယ်။ဗုဒ္ဓဘာသာနိုင်ငံဆိုလို့ရှိရင်အပြစ်မရှိသူကနှိမ့်ဆက်ညှဉ်းပန်းခြင်းကိုပြင်းထန်စွာကန့်ကွက်ရှုတ်ချကြမယ်။စစ်မှတ်လက်နဲ့နီးစီးပွားရေးနည်းနဲ့လူပေါင်းများစွာအပေါ်မှာအနိုင်ယူသူများထက်မိမိကိုယ်ကိုအောင်နိုင်သူတာကိုပို့ပြီးမှတို့တွေတန်ဖိုးထားကြမယ်။ဒေါသအမျက်ကိုမေတ္တာနဲ့အောင်နိုင်အောင်ကြိုးစားကြမယ်။မကောင်းမှုကိုကောင်းမှုဖြင့်အောင်နိုင်အောင်ကြိုးစားကြမယ်။ဒီလူအဖွဲ့အစည်းမှာမုံတီးခြင်းတွေမနာလိုခြင်းတွေမကောင်းသောစိတ်ထားခြင်းတွေဝိတမလောဘတို့ကလူသားတွေရဲ့စိတ်ကိုမဖြည့်ဆည်းနိုင်တော့အောင်တို့တွေတားဆီးကြရမယ်။အရာရာအမှုကိစ္စတွေကိုကျင်နာတနာသောစိတ်နဲ့သာဆောင်ရွက်ကြရမယ်။ခတ်သိမ်းသောတတ္တဝါတွေကိုတရားမျှတမှုငဲ့ညာထောက်ထားသောအပြင်မေတ္တာစိတ်နဲ့ပြုစုဆောင်ရှောက်ကြမယ်။အဲဒီလူပေါင်းလောကမှာလူအပေါင်းကအချင်းချင်းငြိမ်းချမ်းညီညွတ်ကြပြီးမှတင်းတင်ရောက်ရဲမှုရှိကအမြင့်မားဆုံးအမြင့်မြတ်ဆုံးရည်မှန်းချက်ဖြစ်တဲ့အဆုံးစွန်ဆုံးသောအမှန်တရားဖြစ်တဲ့နိဗ္ဗာန်ကိုတို့တွေမျက်မှောက်ပြုအောင်ဆောင်ရွက်နေထိုင်ကြရလိမ့်မယ်ဒီလိုမှသာဗုဒ္ဓဘာသာလူအဖွဲ့အစည်းဗုဒ္ဓဘာသာတိုင်းပြည်လို့ခေါ်နိုင်ပါလိမ့်မယ်ဒီနေရာမှာဝတ္တဗုဒ္ဓသောစာအုပ်ရဲ့အကြောင်းအရာတွေအားလုံးအဆုံးသတ်ပါပြီဒီနေ့အထိနားထောင်ပေးခဲ့တဲ့အရောက်စီတိုင်းကိုလည်းကျေးဇူးတင်တဲ့အကြောင်းဒီနေရာကနေပြောချင်ပါတယ်ဒီလိုနားထောင်တဲ့လူတွေရှိလို့တာဒီလိုမျိုးဖတ်ဖြစ်ပြောဖြစ်တာပါအများပြည်သူသိဖို့ရန်အတွက်ဆိုပြီးမှအင်္ဂလိပ်စာကိုဒီဓမ္မတွေကိုသိဖို့ရန်အတွက်ဆိုဖတ်ပြပေးမယ်လို့အများပြည်သူတွေနားထောင်တဲ့တန်ဃာတော်ရှင်သူမြတ်တွေလူပုဂ္ဂိုလ်တွေအတိညာဉ်တိုးမတိုးတော့မသိဘူးစာဖတ်ပြတဲ့လူတွေကတော့အင်တန်အကျိုးများပါတယ်အတိညာဉ်တွေလည်းအများကြီးတိုးရပါတယ်အဲ့ဒီအတွက်လည်းအင်မတန်ဝမ်းမြောက်ရပါတယ်အစဉ်အဆက်နားထောင်အားပေးနေတဲ့ဆရာတော်တွေလူပုဂ္ဂိုလ်တွေရှိဟန်တူပါတယ်ဒါကြောင့်မလို့လူတော်များများက50ယောက်လောက်ကလာပြီးမှနောက်ထပ်လည်းဖတ်ပေးပါအောင်နောက်ထပ်စာအုပ်တွေပြီးတော့နောက်ထပ်ပါစာအုပ်တွေဖတ်အောင်ပါလဲစရရပြင်လာမေးကြတယ်လာပြောကြတယ်ပေါ့နော်အားတုံအားနာနဲ့ပဲပြန်ဖြေရမယ်ဆိုရင်တော့နောက်ထပ်ပါစာအုပ်မှမဖတ်တော့ပါဘူးဘာလို့မဖတ်တော့လဲဆိုတော့စာအုပ်တွေဖတ်ရတာထက်ကိုယ်စိတ်ထဲကစိတ်ကူးတွေကိုပြောပြရတာပို့ပြီးမှနှစ်သက်လို့ပါစောက်ထဲကအကြောင်းအရာတွေကိုပြောတဲ့အခါမှာကျတော့အနေငယ်ဘောင်အကန့်အသတ်ရှိတယ်ဇာရေးဆရာထက်လည်းကြိုပြီးမှကိုကအများကြီးပြောခွင့်မရှိဘူးလေပြောလို့လည်းမသိဘူးလေအဲ့ဒါရရဲ့နောက်ကိုယ့်ရဲ့ creativity တွေကိုလည်းအများကြီးထည့်ပြီးမှလုပ်လို့ gain လို့မရတဲ့အတွက်ခါတိုင်းလိုပဲ season 1 တုန်းကလိုပဲ focus လေးတွေပို့ပါပါလေးတွေပြန်ပြီးမှလုပ်ပါမယ် season 3မှာလောလောဆယ်တော့တချို့
pockets လေးတွေအားရင်အားသလိုတွင်းထားတာလေးတွေရှိတယ် season 3အတွက်ရည်ရွယ်ပြီးတော့စိတ်ကူးထဲမှာပေါ်လာတဲ့ခါနဲ့အားတဲ့ခါနဲ့ကြုံရင်တွင်းထားတာလေးတွေရှိတယ်ဒါပေမဲ့အဲ့ဒါတွေကို Chinese New Year နောက်ပိုင်းမှာ that mean ဒီလ January လကုန်ခါနီးမှာ season 3ကိုစပြီးမှတင်ဆက်ပါမယ်အဲ့ဒီခါကျရင်ဆိုလဲနားထောင်နေတဲ့အရောက်စီတိုင်းကိုပြန်ပြီးလာခဲ့ဖို့ဖိတ်ခေါ်ချင်ပါတယ်ဒီခါတော့ပေါ်ပါလေးတွားကြမယ်ပေါ့နေစဉ်ဘဝအတွက်အသုံးဝင်မဲ့အတွေးခေါ်လေးတွေအယူဆလေးတွေစိတ်ထားမှုရတာဆိုတဲ့အတိုင်းပဲစိတ်ထားနှူးညံ့စေဖို့ရန်အတွက်အယူဆအတွေးခေါ်လေးတွေလေ့ကျင့်ခန်းလေးတွေဒါလေးတွေကိုအဓိကပြောပြသွားပါမယ်အခြားတော့ podcast channel တွေနဲ့လည်း collaboration တွေလုပ်သွားဖို့အများကြီးရှိပါသေးတယ်ဒီ2023ခုနှစ်အတွင်းမှာအခုလိုဝတ်တဘုရားကျော်စာအုပ်ကိုဖတ်ပြီးတော့ကုသိုလ်တွေလည်းအများကြီးရပါတယ်လို့ထင်ပါတယ်အဲဒီကုသိုလ်တွေအားလုံးကိုလည်းအခုနားထောင်နေတဲ့အရောက်စီတိုင်းကိုပြန်ပြီးအမြတ်ပေးဝေပါတယ်ကုသိုလ်တွေအမြတ်ပေးဝေပါတယ်အားလုံးဝမ်းမြောက်ဝမ်းသာတာရုခေါ်ဆိုနိုင်ကြပါစေဒါအပြင်ဒီကုသိုလ်တွေအားလုံးကိုလည်းဖရာတရားတန်ခါအစရှိတဲ့ယတနာသုံးပါးကိုပူဇော်လိုက်ပါဦးမယ်အားလုံးငြိမ်းအေးကြပါစေနှလုံးစိတ်ဝဲအေးချမ်းကြပါစေ